ဒီသင်ခန်းစာမှာတော့ကျွန်တော် water map လေးသုံးပြမယ်နော် water map ကိုဘယ်ကနေသွားလုပ်မလဲဆို design အောက်ကဒီဘက်မှာ water mark ဆိုတာရှိတယ်နော်အဲ့ကောင်လေးတစ်ချက်နှိပ်လိုက်မယ်ဒီမှာသူ original ပေးထားတာလေးရှိတယ်နော်အဲ့ original ကိုတစ်ချက်နှိပ်ကြည့်လိုက်ဒါဆိုသူကမှုံဝါးဝါးလေးပေါ်တယ်ကျွန်တော်တိတ်ပြီးမမြင်အောင်နော်အဲ့ဒါမမြင်ရတဲ့အတွက် original မသုံးဆိုရင် remove water map ဟုတ်ပြီနောက်တစ်ခါကျွန်တော်ပြန်ဝင်မယ် custom water map ဒီကကြနော်အဲ့ကောင်တစ်ချက်နှိပ်မယ်ဒီညမှာကျွန်တော်ဒီတိုင်းဖြစ်နေပြီဒီတိုင်းဖြစ်နေဆို test water map ကိုကျွန်တော်တို့အဆက်ကလေးထည့်ပေးလိုက်ဟုတ်ပြီဒီညမှာ test ကကျွန်တော်ဘာရေးမှာလဲနော်ရေးချင်တာရေးပေါ့နော်ကျွန်တော် CONPUT ရာကွန်ပျူတာလို့ရေးလိုက်ပြီနော်ပြီးရင် color သူ original တော့ဒီ color လုံးဝမမြင်အောင်မိမ့်လေးဖြစ်နေနော်အဲ့တော့မိမ့်လေးဖြစ်နေဆိုကျွန်တော်အရောင်လေးနည်းနည်းလေးတင်လိုက်လောက်လေးနော်ပြီးပြီဆိုရင် apply ပြီးရင်ကျွန်တော်တို့ဒါလေးပိတ်လိုက် okay ဒါဆိုရင်ကျွန်တော်တို့ water map လေးဖြစ်သွားတယ်အဲ့ဒါကိုကျွန်တော်တို့ control P နဲ့ကြည့်လိုက်ဒါဆိုရင်ရှင်းရှင်းလေးမြင်ရတယ်ဟုတ်ပြီနော်ဒီကိန်းမှာကျွန်တော်တို့မသုံးကျင်တော့ဘူးပေါ့နော် water map ကိုကျွန်တော်မသုံးကျင်တော့ဘူးဆိုရင်ကျွန်တော်တို့ဒီကောင်ကို remove water map နဲ့ပြန်ဖြတ်လိုက်အောင်မယ်ဟုတ်ပြီနော်ဒါဆိုရင်ဒီ water map သင်ခန်းစာလေးကိုနားလည်မှချင်ပါ